ချီးရတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ MNU Channel လေးကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်။ဒီနေ့မှရွေးချယ်ထားတဲ့ရဲမတ်တန်မှုကင်းဖြစ်ရမှန်ဇာလံကောင်းလေးတပုတ်ဖြစ်တယ်။ယုံစားမိမှလို့အမည်ရတဲ့ရင်နှင့်ဘွေရာတရိတံဝေကားချဘွေရာဇာလံကောင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။အယူကံမောင်ကျောက်တန်ဆိုသူကအကျဉ်ထောင်အတွင်းကနေအယူကံမှုများကိုဆောင်ရွက်ပေးနေရတဲ့ထောင်ကျအကျဉ်သားတဦးဖြစ်ပါတယ်။အပြင်လောကမှာရှိနေလုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းပြုနေရမှစားတောက်ဆိုင်တဆိုင်မှာအရက်တောက်စားနေကြသူများအချင်းချင်းစကားများခိုက်ရန်ဖြစ်ပွားကြရမှလူသေးမှုနဲ့ထောင်တန်ငါးနှစ်ကြာခံနေရသူဖြစ်တယ်။ဒါကြောင့်အကျဉ်ထောင်ကိုထောင်ကျလာတဲ့အခါထောင်ပိုင်ကြီးကထောင်ကျရုံးမှာအယူကံမှုများရေးသားဆောင်ရွက်နိုင်ရန်လေးပါချထားခြင်းခံရသူဖြစ်တယ်။မောင်ကျောက်တန်ကထောင်ကျလာတဲ့ရိုးရိုးအကျဉ်းသားများတည်တံ့ကြခံရတဲ့ကျူသမားများဘက်ကနေအယူခံမှုကိုကြိုးပမ်းဆောင်ရွက်ပေးနေရတယ်။ထောင်တွင်းအယူခံဝင်ရောက်လို့အကျဉ်းသားများကပြင်ပမှရှိနေများငှားရမ်းသလိုအခါချင်းငွေတပြားတစ်ချပ်မှမကုန်မီဥပဒေပညာကိုနားလည်တက်ကြွနေမောင်ကျောက်တန်ရဲ့အတွေ့အကြုံများနဲ့ခုခံရှောင်လဲပြီးတဲ့အယူခံလွာများကိုအထက်ရုံးတော်စီကိုတင်သွင်းကြရတယ်။များသောအားဖြင့်အယူခံမှုများကိုတင်သွင်းတဲ့အခါပလက်ခံရတာများရှိသလိုနိုင်သွားတဲ့အမှုများလည်းရှိလေသည်။ရှုံးသွားရတဲ့အမှုများမှာအယူခံတရားလိုဘက်ကပြစ်မှုကိုကျူးလွန်ခဲ့ရမှာရက်ဆက်ရန်ကားမှုများရှိခြင်းလူသားချင်းစာနာထောက်ထားတနာညာတာမှုမရှိပေနိုင်ထက်စီနေပြုကျင့်ခဲ့ကြတာကြောင့်လေအမှုသောအမှုလာကလေပြင်းမှဆင်းသွားသလိုထင်ထင်ရှားရှားဖြစ်နေကြောင်းပေါ်လွင်နေတာကြောင့်ဖြစ်တယ်။အထူးသဖြင့်တရားခဏ်များကအမှုတစ်ခုကိုလက်လွတ်စပေးပြုကျင့်ခဲ့ကြတာကများလေတယ်။တချို့ကလောဘဒေါသမောဟနောက်ွယ်ကညှိစွန်းလာတဲ့အခါလူသက်ရန်ဝင်မလေးကြတော့ပြီ။တချို့ကလည်းပင်ကိုယ်စရိုက်မှန်ကိုကရာဇဝတ်မှုတစ်ခုကိုထမင်းစားရေတောက်သလိုလွဲလွဲကျူးလွန်လေးရှိကြတယ်။မည်သို့ပင်ဆိုစီအယူခံမောင်ကျောက်တန်ကမိမိတာဝန်ယူရေးသားပေးရတဲ့ယူခံမှုများမှာဥပဒေစီရင်တုံးများကိုကိုးကားပြီးအမှုကလွတ်ရန်စင်ဝေးရန်ရှောင်းရေးသားတင်ပြနေရသည်။တရားခဏ်များဘက်ကလည်းအမှုကိုကျူးလွန်စဉ်ကတာမန်သဘောလှုပ်ဆောင်လာခဲ့ကြတော့လေထောင်တန်ကြခံရတဲ့အခါကြောက်ရွံ့ပူပန်စိတ်နဲ့အယူခံမောင်ကျောက်တန်ထံကိုချင်းကပ်အကူအညီတောင်းခံလာခြင်းဖြစ်ပါသည်။အခုလေအယူခံမောင်ကျောက်တန်ကဒေရန်ကြခံနေရတဲ့ကျိုးသမားတဦးရဲ့အယူခံလွာကိုပေချာချင်းခံရတော့အမှုစီရင်ချက်ပါအကြောင်းရာပေါ်အနုလုံပဏိလုံပြန်လဲဖတ်ရှုစဉ်းစားဆင်ခြင်နေမိတယ်။မောင်ကျောက်တန်ကျိုးသမားမြတ်လာရဲ့အယူခံမှုကိုအထက်ယုံကပေချလိုက်ပြီဗျ။ဒီကောင်ကလည်းတော်တော်ရက်ဆက်ခဲ့ပုံရတယ်။ဟုတ်တယ်ဆရာကျွန်တော်လည်းဒီအမှုဖြစ်စဉ်ကိုကျိုးသမားထဲမှာစမေးခဲ့စဉ်ကတည်းကလွယ်တော့မလွယ်တော့ဘူးလို့ထင်ထားတာ။ပြစမ်းမအောင်သူအမှုဖြစ်စဉ်ကဘလောက်တောင်ရန်ကားမိုင်မဲခဲ့လို့လေတေတံကြခံရတဲ့ဒီဖြစ်လာတာဟောဒီမှာပါဆရာဒါကသူ့အမှုတွေဖိုင်မှာကျွန်ုပ်ကမိမိလက်အောက်မှာတာဝန်ထမ်းဆောင်နေတဲ့အယူခံဌာနကအယူခံမောင်ကျောက်တန်ရဲ့အယူခံလွာတင်သွင်းခဲ့တဲ့ကျူသမမြတ်လာရဲ့အမှုဖြစ်စဉ်ကိုအချင်းချုပ်ရေးသားထားတဲ့ဖိုင်ကိုတောင်းယူကြည့်နေတယ်တကယ်တော့လူတယောက်အမှုခင်းဖြစ်ပြီးတေတံပေးခံရတာကကြီးလေးတဲ့အမှုကြီးတစ်ခုကိုရရက်ဆက်ဆက်ပြုကျင့်လာခဲ့ခြင်းကြောင့်သာကျိုးပေးစီရင်ရန်အမိန့်ချမှတ်ခဲ့ခြင်းဖြစ်ပါရယ်။ဆရာသူ့အမှုကိုစုံညီခုံရုံးကိုစက်တင်ရင်တော့တန်ညာစွာစဉ်းစားပေးလိမ့်မယ်ထင်နေ။ဒါကလည်းမလွယ်ပါဘူးဗျာ။ဒီကောင်တွေကအမှုတစ်ခုကိုစဉ်းစားစဉ်းကျင်တုံတရားနေခဲ့ကြလို့လုံရဲကန်ရဲ့ဇာကလေးရှိတော့လွယ်လွယ်ကျူးလွန်သွားခဲ့ကြတာပဲ။ကျွန်ုပ်ကအယူခံမောင်ကျောက်တန်ရဲ့စောရကမှုတင်သွင်းတဲ့ပေါ်အချိန်နဲ့မဟာနိုင်ကြောင်းရှင်းပြလိုက်တယ်။ကျိုးသမားဆိုတာမျိုးကလည်းတည်တံ့စီရင်ချက်ချမှတ်ခံရပြီဆိုတာနဲ့ကြောက်ရွံ့ထိတ်လန့်ပြီးစိုးရိမ်ပူပန်မှုများဖြစ်ပေါ်ခံစားရလေတယ်။ကျွန်ုပ်တာဝန်ထမ်းဆောင်နေတဲ့တပ်တန်းတစ်လျှောက်တည်တံ့ကြခံရတဲ့ကျိုးသမားများမှာအယူခံနိုင်သွားတယ်ဆိုတာကခက်ရှားရှားပဲ။များသောအားဖြင့်အထက်ရုံးအဆင့်ဆင့်ပါပဲအယူခံရှုံးနိမ့်သွားကြသူများကဒုနဲ့ဒေပင်ဘလိုပဲဖြစ်ဖြစ်လောလောဆယ်တည်တံ့ချမှတ်ခြင်းခံထားရတဲ့ကျိုးသမားမြတ်လာရဲ့အယူခံတင်သွင်းလာတဲ့အမှုဖြစ်စဉ်လေးကိုစိတ်ပါဝင်စားစွာနဲ့လှမ်းလို့ဖတ်ကြည့်နေမိတယ်။က
ကျွန်တော်ကအဖအူအောင်မြတ်အမိတော်ထွေးမှာဖွားမြင်နေတာသမီးသုံးဦးနဲ့ဒုတိယမြောက်တာတူဖြစ်တယ်ကျွန်တော်ကိုမင်းဘူးခရိုင်အတွင်းရှိမြို့လေးတစ်မြို့မှာမွေးဖွားခဲ့တယ်ကျွန်တော်ကအတန်းပညာကိုဆုံးခန်းတိုင်အောင်မတင်ကြနိုင်မေခုနှစ်တန်းနဲ့ကျောင်းကထွက်လာခဲ့တယ်အဖေနဲ့တူလေယာဉ်ကိုင်းကျောင်းအလုံးများကိုဝိုင်းဝန်းလောက်ကိုင်းဆောင်ရွက်ပေးနေတယ် ကျွန်တော်ကအတန်းနဲ့စေမှာတရားရဲနေလေပိုင်ရှင်ဦးမြဘူးရဲ့သမီးမထွေးလာနဲ့အိမ်တောင်ရတာကြာသွားတယ်ကျွန်တော်ကတနည်းတဲ့နဲ့အတူရောက်ခမအိမ်မှာလိုက်နေထိုင်ခဲ့ပါတယ်ရောက်ခမရဲ့လုပ်ငန်းများမှာဝိုင်းဝန်းကူညီလုပ်ကင်ပေးနေရတယ်ကျွန်တော်အခုလိုအိမ်ရဲ့လုပ်ပါရကိစ္စများကိုပံ့ပိုးကူညီလုပ်ကင်ပေးခြင်းကြောင့်ရောက်ခမကြီးများကလည်းကျွန်တော်အပေါ်ချစ်ခင်ကြီးပြုစွာရှိလေတယ် အိမ်မှာရောက်ခမကြီးလေးများနဲ့တူကျွန်တော်ဇနီးနဲ့တားလေးတူတို့အတူတကွနေထိုင်လျက်ရှိကြတယ်။ဒီနေ့မှာခင်မဖြစ်သူမအေးများကမြို့ပေါ်မှာနေထိုင်တဲ့ဘိုးဘွားများထံကနေရွာကိုပြန်လာပြီးမိဘများနဲ့အမဖြစ်သူတို့နဲ့အတူတူပြန်လာနေတယ်။ထို့အခါအိမ်မှာရောက်ခမမိသားစုသုံးယောက်နဲ့ကျွန်တော်တို့မိသားစုသုံးယောက်ပေါင်းပြီးအတူတကွနေထိုင်ခဲ့ကြတယ်။ ကျွန်တော်ခင်မလေးမအေးများကမြို့ပေါ်မှာပညာသင်ကြားနေရာကနေပညာရေးပေါ်စိတ်မဝင်စားတော့ဘဲမိဘများနဲ့တူဒိုးတူပေါင်းပတ်လောက်ကင်စားတော့ရန်ပြန်လာနေထိုင်ခြင်းဖြစ်တယ်။သူမရဲ့အသက်က15ဆချောင်းဝန်းကျင်အပြူပေါက်အရွယ်လေးဖြစ်တယ်။စောစောပိုင်းကာလမှာရောက်ခမကြီးနဲ့ကျွန်တော်ကလဲစေအီကပေါ်မှာတက်ညီလက်ညီထွန်ရက်ဆိုင်ပြူလောက်ကင်လျက်ရှိကြတယ်။လဲတဲ့ကိုကျွန်တော်တနီမှာနေ့စဉ်ထမင်းလာပို့လေးရ
င်းဝင်ကူညီပေးနေတယ်။အားလက်တဲ့အခါအင်းကနွားများကိုတကြက်မှလှုပ်ချောင်းပြီးနွားချောင်းနဲ့အလုပ်ကိုတာဝန်ယူလုပ်ကိုင်းနေ။သူမကကလေးစိတ်မကုံသေးတဲ့အပြိုပေါက်အရွယ်လေးဖြစ်တော့နွားချောင်းသွားရင်နဲ့စော်ကစားနေလေးရှိတယ်။ကျွန်တော်ကအိမ်အောင်ကြပြီးသွားသူဖြစ်ပြီးဇနီးမယားနဲ့အတူရောက်ခမအိမ်မှာလဲလုပ်ငန်းများကိုဥဆောင်လုပ်ကိုင်ပေးနေတယ်။ကျွန်တော်အသားလေးကရွာတွေကမူလာတန်းအကြောင်းမှာပညာသင်ကြားလျက်ရှိတယ်။တနီးတွေကကျွန်တော်တို့နဲ့အတူလေခွင်းထဲမှာဝိုင်းဝန်းလာရောက်လှုပ်ဆောင်ပေးတယ်။ကျွန်တော်ရဲ့လှုပ်ရည်ကိုင်းကြီးကြောင့်နှစ်စဉ်တဘာအထွတ်ထုတ်ပြီးငွေကြီးအကျိုးမြတ်များရရှိလာတာကြောင့်ရောက်ခမများကိုယ်တိုင်အားကိုးအားထားနေရတယ်။ကျွန်တော်ကလေအလုပ်ကိုကြိုးကြိုးစားစားလုပ်ကင်ဆောင်ရွက်လျက်ရှိလေတယ်။လေလုပ်ငန်းများနားထားရတဲ့အချိန်မှာအိမ်အတွက်လိုအပ်တဲ့ထင်းများကိုစုဆောင်းရန်တောတက်ပြီးထင်းရှာခုတ်စုဆောင်းထားရတယ်။တမိုးတွင်လုံသုံးနိုင်ရန်ထင်းများကိုအလုံးလောက်ရှာဖွေခုတ်လှည့်ပြီးတောင်ပေါ်မှာစုပုံထားခဲ့တယ်။ကျွန်တော်တို့တူမြင်းဆွေလေးကူညီပြီးလုပ်ကင်ပေးခဲ့တယ်။ကျွန်တော်တို့နှစ်ယောက်ကတငယ်ချင်းများဖြစ်ပြီးလုပ်ငန်းတူလုပ်ကင်နေကြသူများဖြစ်ပါတယ်။တော်ရဲမှာခုတ်လေစုပုံထားတဲ့သေဝါးများကိုတည်ဆောင်ရန်အိမ်ပြန်ပြီးနွားလေးနဲ့တည်ရန်စီစဉ်ခဲ့ကြတယ်။တငယ်ချင်းဖြစ်သူမြင့်ဆွေကလည်းသူ့အိမ်ကလဲကိုမောင်းပြီးတောင်ပေါ်ကထင်းများကိုတည်ယူရန်စီစဉ်ခဲ့တယ်လို့ကျွန်တော်ကလည်းအိမ်ကလဲကိုမောင်းယူပြီးထင်းတက်ရန်စီစဉ်ခဲ့ကြတယ်။ထို့စဉ်ကိုကြီးမြတ်အေးမြတ်လည်းတောင်ပေါ်ထင်းကူတည်ဖို့လိုက်မယ်။ဟာလက်ကရှုပ်ပါတယ်မလိုက်နဲ့ငါတို့တငယ်ချင်းတယောက်တူတူဝိုင်းတယ်လို့ရတယ်။လောက်ပါကိုကြီးမြတ်ရေကျမတောင်ပေါ်ကမြစ်တွေချိုးရင်းနဲ့တော်ပန်းလှလှလေးတွေလည်းခူးကျင်လို့ပါ။တော်တော်ရှုပ်တဲ့ဟာမလေးပဲ။ကဲကဲနင်းအဖေနဲ့နင်းအမကိုတေးသေးချာချာအကျိုးကြောင့်ပြောပြ။ကိုကလွတ်ရင်လိုက်ခဲ့။အီးမြကကလေးပြီးပြီးမိမိခဲဦးဖြစ်သူတို့တောင်ပေါ်ထင်းတဲ့တုံးမရဖူးတဲ့ဒေသဖြစ်ပြီးအလေးကျပေါက်နေတဲ့မြင့်များမှုများကိုရှာဖွေရင်တောင်ပေါ်ကပန်းများကိုလည်းခူးကျင်စိတ်ပေါက်နေတယ်။ဒါကြောင့်မိဘများကိုကိုသေးသားရင်ခဲအိုတယောက်လုံးပါနေတော့ထင်းများကိုကူတိုင်ပေးရန်လိုက်မေလို့ချွဲနဲ့ပူဇော်ပြောဆိုနေလို့လိုက်ပါခွင့်ပြုပေးလိုက်တယ်။ကျွန်တော်နဲ့မြင်းဆွေတို့နှစ်ယောက်ကလဲတယောက်တစည်းစီနဲ့ရှေးနောက်မောင်းနေပြီးတောတက်သွားခဲ့ကြတယ်။မြင်းဆွေကလဲပေါ်မှာတယောက်ထဲထိုင်ပြီးနွားများကိုနှင်နန်းနဲ့တို့ပြီးခတ်သွတ်သွတ်မောင်းနေနေတယ်။ကျွန်တော်လဲပေါ်မှာအီးများကလဲနောက်ပိုင်းမှာခြေတွဲလောင်းချပြီးပျော်ရွှင်မြူးတူးစွာလိုက်ပါလာတယ်။တောင်ကြီးကိုရောက်တဲ့အခါလှဲများကိုဖြုတ်ပြီးနွားများကိုတစ်ပင်ကောင်းကောင်းမှကျိုးချီထားလိုက်တယ်။ပြီးမှနေရောက်သားတောင်ပေါ်ကိုတက်လာပြီးယမန်လေးကခုတ်ထားခဲ့တဲ့တေဝါများစုပုံထားရစီရောက်ရှိလာတယ်။ပြီးမှတောင်ပေါ်မှာခုတ်ပိုင်းထားခဲ့တဲ့ထင်းပုံမှခက်ကြီးကြီးထင်းချောင်းကြီးများကိုတောင်အောက်စီကိုတဲချနေကြတယ်။အီးများကလည်းသူ့အရွယ်နဲ့တဲနိုင်သလောက်တေဝါများကိုရွက်ပြီးကုသေးပေးနေတယ်။သို့တော်လေနွားမိထဲ့ရန်ရည်ရွယ်ပြီးခုတ်ထားတဲ့တေကြီးဝါကြီးများဖြစ်နေတာကြောင့်မနိုင်တော့အတူထွာလေးများသာကုသေးပေးနေခြင်းဖြစ်တယ်။သ
ထိုအခါသူမကခဲအိုတို့တည်ကြီးဝါကြီးများကိုထံပိုးတည်ယူနေစဉ်အချင်းရနေတော့တော်ကြီးတဲ့ရှိဝေယုံအုံများကြာတိပင်ကြီးများအောက်မှာလဲလေတော်လာပြီးညနေမှုများကိုရှာဖွေလျက်ရှိနေတယ်။အချင်းကလည်းညနေစောင်းနေပြီမို့တောင်ကြီးကိုတိဝါတည်ယူနေသူများကလည်းလဲတစီတိုက်စီပြေးမအောင်ရှာရှိနေလေပြီ။မြတ်လာရီဒီလောက်ဆိုတော့လောက်ပြီဟေ။ လေလေမဆန်းတော့ဘူးဟာ။ဤကွာဒီထင်းတွေနဲ့တမိုးရင်းစာလောက်ဖူးလုံးပါလေ။ဟိုကောင်မလေးဘဲတွေရှောက်သွားနေလဲမသိဘူး။ပြန်ချိန်တန်းနေပြီကို။ဟေးဟာမင်းခဲမလေးကိုမြန်မြန်လိုက်ရှာကွာ။တော်ကြမှောင်လာရင်ပြန်ရပြုတ်ရမလွယ်ဘူးဟာ။ဟုတ်တယ်ကွာမင်းခဏဆောင်နေ။ငါတောင်ပေါ်တက်လိုက်အောင်မေ။ပျော့ပျော့ဆူဆူနဲ့မြတ်လာတယောက်တောင်ပေါ်ကိုကြိုက်ကြိုက်ပြန်ပြေးတက်သွားရင် စောစောကထင်းနေကိုတေချနေရတော့ပန်းရတဲ့ထဲနောက်တစ်ခေါက်တက်ရတော့မော်ဟိုင်နေတယ်။စောစောကထင်းများစုပုံထားရတဲ့နေရာမှာအီးမြကိုမတွေ့ရတော့တော်တဲ့ကိုဘဲစီမြလျှောက်သွားလေဆိုပြီးအပြေလွှာရှာဖွေခဲ့လေတယ်။သူစဉ်ဟဲ့အီးမြနင်ဘယ်လျှောက်သွားနေတာလဲ။တို့တောင်ထင်းတိုက်ပြီလို့ပြန်မလို့လုပ်နေတာ။အီးမြကဝေယုံတွေကြားထဲမှာမြစ်လိုက်ချိုးရင်တော်တဲ့ကရေကန်လေးမှာရေဆင်းချိုးပြီးတော့ တော်ပန်းလေးတွေလှလို့ခူးလာပြီးပန်ထားတာလေမလှဘူးလားကိုကြီးမြတ်ဒီတော့မှသူမကိုတတိထားပြီးကြည့်မိသွားတော်တယ်သူမကောင်းပေါ်မှာတော်ထဲမှာအလေးကျပေါက်နေတဲ့ဖြူနီပြဝပန်းရောင်စုံကိုတကောင်းလုံးဝင်နေအောင်ပန်းစင်ထားတယ်သူမရဲ့ကိုယ်လုံးမှာလေရည်ရွှဲရွှဲဆူနေတာကသူမဝစ်စင်ထားတဲ့ကာဝင်အဖြူစင်းလေးမှာရွှဲနေနေတယ်သူမရဲ့ခန္ဓာကိုယ်မှာတိဆောက်ထားတဲ့အဖူးအထစ်အမိုးမောက်များကကာဝင်အောက်မှာအထင်း
လူသူလေးပါကင်းရှင်းနေတဲ့တောကျုံအောင်ကြမှာသွေးသားဘလောက်ပဲတော်ဆက်နေပါစေ။လူစိတ်ဆိုတာကဖောက်ပြန်ခြင်းစိတ်များတဖွာဖွာပေါ်ပေါက်လာနေတယ်။မိမိအသက်ရွယ်အသည့်စိတ်ဓာတ်အတွေ့အကြုံများကရှိနေခဲ့တော်လေ။တရင်ကအချိန်အတူတွင်းမှာလော်လီဖောက်ပြန်ခြင်းစိတ်များကထိမနိုင်သိမရဖြစ်ပေါ်လာလျက်ရှိနေတယ်။ဒါကြောင့်လေ။အိုးကိုကြီးမြတ်ဘလို့ဖြစ်တာလဲ။ဘာလို့တာလဲ။လို့လို့လို့ဟင်ငါစိတ်တွေဘလို့မှထိတ်မရတော့ဘူးအေးမြရဲ့ကျွန်တော်စိတ်တွေကရေဆိုးအဝတ်စားတွေနဲ့အေးမြကိုမြင်လိုက်ရစင်မှာပဲဘလို့မှချိုးနှိမ်လို့မရအောင်ပေါက်ပြန်ခြင်းစိတ်တွေကြီးစိုးလာနေတယ်အေးမြခန္ဓာကိုယ်လေးကိုအတင်းဖတ်ပြီးနန်းရှုံနေရင်းနဲ့အဆုံးစွန်အခြေအနေထိရောက်အောင်စွမ်းဆောင်ကြိုးပမ်းနေမိတယ်ကိုကြီးမြတ်မကောင်းဘူးအဖေနဲ့အမေနဲ့ကိုပြန်တိုင်မယ်ကျမကိုတတ်တမတ်လာစောကားသွားတယ်မတိုင်မနဲ့အေးမြရဲ့ကိုကြီးတောင်းမှာပါလေ။အိုးမလို့ချင်ဘူး။ကျမတော့ကိုခဲကိုဆိုပြီးယုံကြည်စိတ်ချလို့တော်တဲ့ကိုထင်းတယ်လိုက်ခဲ့တာ။အခုတော့ကြောင်သူတော်ကြော်တခိုးလို့လူမရှိသူမရှိတော်တဲ့မှာမတရားအနိုင်ကျင့်စော်ကားတွေရဲစခန်းမှာတိုက်ပြီးတော့အမှုဖွင့်ခိုင်းမယ်။ဟာမလုပ်ပါနဲ့အေးမြရဲ့။ကိုကြီးတောင်းမှာပါလေ။ဟင်းအေးကျမကတော့လုံးဝမကျေနပ်ဘူး။မမထွေးလာကိုပြောပြီးရဲတိုက်ပြီးတော့ဖမ်းခိုင်းမှကျေနပ်မယ်။ကျွန်တော်လေထူထူပူပူဖြစ်သွားတာကြောင့်ဒီကောင်မလေးရဲတော်တိုင်းရင်တော့အဖမ်းခံရပြီးထောင်ကြတော်မီငါကိုတသက်လုံးကြီးညိုလေးစားလာခဲ့တဲ့လူကြီးတွေလေအကြီးညိုပြတ်ကုန်တော်မီပေါက်တဲ့နှစ်ဖူးမထူပါဘူးဆိုပြီးအေးမြလေးရင်းကိုလက်နှစ်ဖက်နဲ့ဇုံကိုင်းပြီးဖြင်းညင်လိုက်လေတယ်။အိုးကိုကြီးမြကျမကိုတတ်မလို့လားကြောက်ပါလေကျမရဲကိုလည်းမတိုင်တော့ပါဘူးလွတ်လွတ်ပါသူတို့ဆိုပြီးအော်ဟစ်ရုံးကန်နေရင်ငြိမ်သက်သွားတယ်။ဒီတော့မှကျွန်တော်လေးစိတ်ခန္ဓာမငြိမ်ဖြစ်ပြီးလုံးမိလောက်ရလုံးလိုက်မိတာကိုတရိယလာလို့လက်ကိုလွတ်လိုက်စင်ပါပဲ။အင်းမြခန္ဓာကိုယ်လေးကအယုတ်ကျိုးပြတ်တယ်လို့ပုံလဲကျသွားတယ်။ကျွန်တော်လေးကြောင်းလန့်စိတ်ဖြစ်ပေါ်လာပြီးတောင်အောက်ပြေးစင်သွားပြီးမြင်းဆွေကိုအကျိုးကြောင်းပြောပြနေတယ်။မြင်းဆွေအင်းမြကိုတောင်မမဘသူကတက်သွားလဲမသိဘူး။ငါလိုက်ကြရင်နဲ့တိပင်ခြုံဆက်မှတွေ့တယ်ဟာမဖြစ်ဘူးဒါဆိုတို့ရွာပြန်ပြီးတော့လူကြီးတွေကိုအကြောင်းဆုံးပြောပြပြီးရဲတိုင်မှာဖြစ်မယ်ကွာကျွန်တော်နဲ့မြင်းဆွေတို့နှစ်ယောက်လဲကိုဒုံဆိုင်မောင်းလာပြီးအိမ်ရောက်တဲ့အခါပြပြသမျှအကြောင်းဆုံးကိုရှင်းပြပြောဆိုနေတယ်အဲ့ဒီနောက်ကြေးရွာလူကြီးမှတစ်ဆင့်ရဲတပ်ဖွဲ့စခန်းကိုအကြောင်းကြားခဲ့လေတယ်ရဲတပ်ဖွဲ့ဝင်များကအခင်းဖြစ်ပွားရာနေရာစီကိုသွားရောက်စစ်ဆေးကြည့်ရှုခဲ့ကြတယ်မြေပုံချမ်းရေးဆွဲခြင်းသဲလွန်စားရှာဖွေခြင်းဓာတ်ပုံရိုက်ခြင်းစားတဲ့ရဲလုပ်ငန်းကုန်စင်အောင်ဆောင်ရွက်ပြီးမှအမှုကိုစစ်ဆေးခဲ့လေတယ်
Now some maro, imya letema, don't ho yonga zinga, jano wita gede ingi boga, jedi little of yobi, letema so gangliet, dreamy gera jow, dita de can be see madison, genoma, porto nine dori, dajow, mune dia yonga, jano boma, boma don yani, di gange ya, dita chama kejin, pibari. Igua, do mugin pisin lego paji dolly, pid them a pitaibe, pido yari a move igua. Dear Muya, dear can see me garo, Mangale do ye, with us in your mujang, Sego, Pobia, young lazy get abbe. Dudo ye, a ding yellone, with us in your muga, Hidi, old basuri, a shadia, a jaudia, gijaro, Wibon sabo nuga, you do masha, yendu shep, you go nabo. Oh, Baris ya, cooking Mangale riga, Yoshin bidu sagari diga, Yoshin made me, the old Samya ye, with us in your mugu, Nijin yajin, do cola gijaro. Dilo liabo loli de, we sa muja, yaza we bimumia, julo nyan peko nidalu, muse nidalu pini rabo. Mano, they say yin derby, ludu leba ginchin ide, segue ya nia muma, a kulu malomale we sa tajare te, the golong ye so nido, mamie de mamie adari mimbi, she now banya, seza sinje mukinlo dobi, pogbian lade seja, yemugo, julo mi dora bogwa. Chinoga, attack the Ayunga, Yugan Lago, Becha Jin Kangi Yari, Dida and Jakangi Yari, Judama Miala Ye, Mugin Pisingo, Paji Gayama, Siane de Bay, Weban Suni Niki Chachin, Pibari, Dodoli, Ganjama Sura Mugali, Sanje Loni, Gantan Larago Mamia, Lantan Larago da Miari Suri, Saka Ubama Dai, Ludi Yaye, Adazi Wing Chuinai Muga, Gane Dabe, Sign Biri. Pajang Lesuro, Dida and May Chama Tajin Kandi Yari, Judama Miala Dia, Mimi and Mamatin Julon Gemi, Yaza Wib Yimu Aboma, a GJ, Nounda Yanidi, Dijari, a Tay Yondo Sinsema, a Yuganga Le Show Navy Suro, Nyo Linja Gimme, say that a GJ, Jasin Nishari, Dodoli, Ganjamaga, Pima Gulari Ting, a Miadaga, Nyo Lin Downda Nidi, Nangano Damaraji, Sidana Mani, a Gentown Adwinga, Pitan Jacani Adunyago, Jen Lidonia de Ia, Lunyan Chanda Queen, B. Lari, To a car, Pitan Jacani Yari, Tangja Jindamia Abawin, Judai Kanema, Tidan Si and Jinkanta Yari, Judamamia Along, Shin Lunyan Queenie, a John Wimby, Adabima, Tidili, Lumia Gaja Lidi. Zayedu Hoge. Selan Ligaro, Dinia Mabe, Yisong Lu, Dwabari Shin, Nasin Bige Jari, Dugutio Chinsi Dango, A Tubin, Jesu de Mari Shin, Akulu, Seguin Zabweya, Selan Li Nyago Din Sabidi, Jamai, Ama Yuju Chane Ligoli, Subscribe Li Nate Hake Bibu, Down Su Biazi Shin.